ပရိသတ်များရှင်လွမ်းပိုင်နယ်ဘော်ဘေးဆဆာတို့ရဲ့လမ်းခွဲပြဆဲမှုတွေကြောင့်ပရိသတ်တွေရဲ့ကြားဝေဖန်မှုတွေစတိုင်းဆိုသလိုမြင်တက်နေပါတယ်သူတို့ကမအောင်မြင်ခင်ကတည်းကအချက်ကြိုက်နေကြတာကြာပြီးမှုပရိသတ်တွေကလမ်းခွဲပြဆဲခဲ့ကြတာကိုလုံးဝသဘောမတူကြပါဘူးသူတို့ရဲ့နေရာကြားမှာနော်ဖို့အထားကြောင့်ဆိုပြီးလဲထင်နေကြပါသေးတယ် လွမ်းပိုင်နယ်နော်ဖို့အထားရဲ့အခုပြသမယုံရှင်ဇက်ကဟာဆိုလို့ရှိရင်လေလူမှုရေးခရက်တွေကြောင့်ပြသဖို့ခက်ခဲမှုတွေရှိနေပါတယ်ဒီကနေ့ဇန်နဝါရီလရက်နေ့မှာတော့လွမ်းပိုင်နယ်ဘော်ဘေးဆဆာတို့ရဲ့လမ်းခွဲပြဆဲကြောင်းစာရင်းနေအောင်လို့ဖြတ်သိမ်းထားတာကိုတွေ့ရပါတယ်ရှင်ဝေဖန်မှုတွေစတိုင်းရနေတဲ့လွမ်းပိုင်ကြောင့်လားသူတို့နှုတ်ပြန်အဆင်ပြေသွားလို့ပဲလားပြန်လဲဖြတ်သိမ်းထားလိုက်